တိုင်းပြည်မှာလုံဆောင်လို့တော့မှာမရှိဘူးမြင်အားလားများတော့အား叫叫的叫的的哦叫的的可是我叫叫什么的你跟我叫的把路叫的我叫你啊你马上叫你ပြောင်းနေရပါဖြစ်လို့လေကြောက်တယ်ဘာမှမဖြစ်ကြောက်တယ်ကြောက်ခင်ဗျားတော့မကြောက်တော့မအားတော့ပြန်မေးနဲ့ဘာဖြစ်လို့ဘေးကနေစေးတက်တာလဲမအားတော့နေနေနေစေးတက်တယ်ဆိုမသိဘူးလေတမောက်ပါရမှာစနစ်ဆိုတော့မေဘုတ်တန်းစီပြရအထင်ပေါ့မအားလို့ကြောက်တယ်လို့ထင်လို့လားထင်ခင်ဗျားတို့ကြောက်အားရှုကြောက်တယ်မိုးဘုတ်ကိုကြောက်တယ်မိုးမိတ်ကိုကြောက်တယ်စင်ကူကိုကြောက်တယ်ရခိုင်ကိုကြောက်တယ်မန္တလေးကိုကြောက်ခင်ဗျားတို့လေဒီရောမှာကိုကြောက်နေကြပြီမကြောက်ဘူးကွာမကြောက်ဘူးလူကမကြောက်မျက်လုံးတွေကကြောက်တယ်ဝေးစားနေတယ်ကျွန်တော်တို့မပြောချင်ဘူးချီတောက်လို့ရတယ်တော့ရေကြီးရေရှမ်းဖြစ်နေရအောင်အများကြီးကြည်လေးနှမျိုးလေမင်းအောက်ချီတည်တိုးတက်တဲ့တိုင်းမျိုးကိုအောက်ဆုံးထိဆွဲချပြီးတော့ခြေမကန်ဘူးလက်မကန်ဘူးဖြစ်ကြပြောတာမင်းစံနာပြမလားဘုသူစံနာမှာပြည့်သွားတဲ့တိုင်းမျိုးဘုသူတိုင်းတယ်စံနာပြအခုဒီနေ့ဆရာကလည်းမမြင်ဘူးလားတာမချီတဲ့ပြည်သူတွေဆန္ဒပြခဲ့တော့ခင်ဗျားတို့မြင်အခုဆန္ဒပြရတာပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေမတော်တော်တော့ပြနေတာကွာ၄နှစ်ရှိပြီအခုဆန္ဒပြတယ်ဆိုတဲ့လူတွေကအိတ်ထဲကထားတယ်ထားပြီးပြန်ရကြမင်းတမရတိတိမင်းအောင်လိုက်ကွင်းစားယာယီကွင်းပိတ်ခင်ဗျားတို့ရောတမရစစ်ကိုတိတာတိတာဗောတမရကြီးဥဝင်းမြစ်ဟာဟေးရောဟိုပြန်ထုတ်လိုက်တော့ကွာလွတ်ပေးပြီးပြန်ဖမ်းအောင်ပါမလားမင်းကတကယ်ကိုစောက်ယူမင်းကတကယ်ကိုစောက်ယူဟုတ်တယ်ကျွန်တော်ယူနေတာခင်ဗျားတို့ယူချင်အောင်စောက်ဒီဝေါ်ကြီးလာပြီတီဘောမြေကြောရှဲအလံရောင်လွဲ့ထောင်ပွင့်ဝင်ကိုဒီဝေါ်ကြီးလာခဲ့ရင်ပြင်ဦးလွင်တကြောတက္ကသူဘူစစ်တက်ဖတ်ဖတ်ကူမောဒီဝေါ်ကြီးလာနေပြီမန်းမင်ပြီတကြောစစ်ကောင်စီရင်မတီးပြေးဟိတ်စောစောဒီဝေါ်ကြီးလာပြီတော့နေပြီတော့တကြောမင်းအောင်လိုက်ထုတ်ဖက်ရွက်ဟိတ်တခေါ်
ဒေဝကြီးလာလေတာခွေးမတာအလောပေါ်ပြည့်ရန်ဆွေကောင်းစီစုပ်ပြုတ်လူပြီကော